Nescafe တောက်ရင်စုစုပေါင်းကြက်သိန်း2000ကျော်တန်မှုရှိဖလာမဘာတယ်လီနော့ဖုန်းငွေပြည့်ကများရရှိနိုင်မဲ့ခွင့်ရလာပါပြီ Nescafe 3-in-1 Rich and Aroma ထုတ်ကြီးတိုင်းမှာတရာကျပ်မှ 9,000 ကျပ်အထိတယ်လီနော့ဖုန်းငွေပြည့်ကများထည့်သွင်းထားတာကြောင့်နီးစရာဆိုင်များမှာဝယ်ယူကန်ဆယ်ရင်ကိုချစ်တဲ့သူတွေနဲ့ပုံမဆက်တော်လိုက်ရအောင်မဆက်ရောလားလျောက်မှမရှိတော့ကားပေါ်လာပြီကျွန်တော်ကားပေါ်လာပြီတကားကနေခေါင်းဖွဲ့ပြောဘာဖြစ်လို့လဲလို့တန်းပြီးလိုက်တဲ့အချိန်မှာသူကကားကိုကြော်တော့ဒီမှာ10ရက်နေ့ည10နာရီဝန်းကျင်လောက်က4000ကန်လမ်းမကနေတဆင်းတောင်ငုံမြို့နယ်ကိုပြန်လာတဲ့ရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်ဦးညီတောင်ငုံမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အလုံမှုဆောင်ဦးမြင့်ဝင်းနဲ့တောင်ငုံ18ရက်ကွယ်ယာအိမ်မှုကိုစီးနင်းလာတဲ့ကားကိုစဲဆိုပြီးလိုက်လံတိုက်ခတ်ခဲ့တဲ့အကြောင်းဦးညီညီကအမှုဖွင့်တရင်သာရှင်းလင်းပွဲလုပ်ပြီးမှတော့အဆွတ်ဆွဲခံရသူတွေဘက်ကဒီမှာ13ရက်နေ့မှာပဲတရင်သာရှင်းလင်းပွဲလုပ်ပြီးပြန်လည်တုံ့ပြန်ခဲ့ပါတယ်အနောက်ရောက်တိုက်စီရင်မောင်းကိုမင်းခိုင်ဦးဦးဝင်းထိုင်ဦးကျော်လင်းဦးပြည့်စုံထွန်းနဲ့စလေးနှစ်အရွယ်ကျောင်းသားတူဖြစ်တဲ့မောင်ဝင်းမြင့်ဦးတို့ကိုတောင်တကုံရဲစခန်းကခေါ်ယူစစ်ဆေးခဲ့တာပါရင်မောင်းကိုမင်းခိုင်ဦးကတော့သူတို့အနေနဲ့ကြိုက်ထီးဦးဆက်ဆဲခီးစဉ်ကပြန်လာတာဖြစ်ပြီးကြော်ထက်ဖို့ကြိုးစားနေတဲ့အခုလိုဖြစ်စဉ်ဖြစ်ပွားခဲ့တာပါဦးညီစီးနေလာတဲ့ကားဟာရဲစခန်းနဲ့ဝင်သွားလို့ကြော်သွားတာမဟုတ်တဲ့အကြောင်းနဲ့သူတို့လမ်းသူတို့သွားတာဖြစ်တဲ့အကြောင်းဆွဆွဲခံရသူရင်မောင်းကိုမင်းခိုင်ဦးကရှင်းလင်းခဲ့ပါတယ်ကျွန်တော်ကိုလန်းကိုပဲခေါ်တာသူတို့နောက်ကိုလိုက်တာမဟုတ်သူတို့နဲ့လည်းဘာမှမဆိုင်ဘူးသူတို့နဲ့လည်းမပတ်သက်ဘူးဘာဖြစ်လို့ကိုလန်းကိုပြန်လိုက်တာကိုလိုက်အနောက်ဆုံးသူ့ကိုကြော်လို့ရတယ်ဒါပေမဲ့ကျွန်တော်တော့မကြော်ဘူးဘာဖြစ်လို့မကြော်လဲဆိုတော့ကျွန်တော်တို့သူ့ရမ်းမှုလို့ဖြစ်မှလို့မကြော်ဘူးကျွန်တော်ကတော့မကြော်နဲ့တဲ့နေရဲဆိုအဲ့တော့ကတော့နောက်ရတယ်ကျွန်တော်ပါသေးတယ်သူ့ပါကြီးကျွန်တော်ကောင်းကောင်းကြော်လို့ရတယ်ကျွန်တော်တော့မကြော်ဘူးအကွာအဲ့အောင်တော့မကြော်နဲ့တဲ့နောက်ပါပဲလိုက်ရန်စစ်တာဘာဖြစ်လို့လဲဟုတ်လို့ပြောကျွန်တော်နောက်ပါပဲလိုက်ချူရဲစကန်းနဲ့ဝင်သွားမှကျွန်တော်သူ့ကိုကြော်သွားဒါပေမဲ့ချူရဲစကန်းနဲ့ဝင်သွားလို့ဆိုပြီးတော့ကျွန်တော်တို့ကကြော်သွားတယ်ဆိုပြီးကျွန်တော်သူကထင်ဒါပေမဲ့ကျွန်တော်တော့ကိုလန်းကိုသောတာတယောက်ပြန်နေတယ်ဒီတော့မလဲခကြီးကိုကားလေးစီးနဲ့တွားကြတာဖြစ်ပြီးလွတ်တော်မတ်ကြီးဆွဆွဲတာဟာနားလည်မှုလွယ်တယ်လို့ထင်တဲ့အကြောင်းနဲ့လမ်းပေါ်မှာဖြစ်လိဖြစ်တာရှိတာကိုပုံကြီးချဲ့လိုက်တယ်လို့ဦးထွန်းထွန်းညင်ကပြောပါတယ်လမ်းတစ်လျှောက် CCTV ကင်မရာတွေမှာလည်းစစ်ဆေးနိုင်တဲ့အကြောင်းပြောပါတယ်လွတ်တော်မတ်ကြီးကဆွဆွဲတဲ့ပုံမူတည်ပါနားလည်မှုလွယ်တယ်လို့ကျွန်တော်ထင်တယ်ဟုတ်ဆိုလမ်းပေါ်မှာဖြစ်လိဖြစ်တာရှိတဲ့ပြဿနာကို तू ကပုံကြီးချဲ့လိုက်တယ်ဖျားဖူးတယ်နော်ကျွန်တော်ဆက်ဆက်ကန့်ကြီးသွားတယ်ပြန်လာတယ်မယုံဘူးကျွန်တော်တို့မူသားပြောတယ်ထင်တယ်ဆိုလို့ရှိရင်တိုးခဲ့ပြီကျွန်တော်ကားနံပါတ်တွေဆစ်လို့ရတယ် CCTV တွေလည်းရှိပါတယ်တိုးခဲ့ဒီမှာလေကျွန်တော်တို့မဟုတ်တာမှမှန်တာဘာတစ်ခုမှမပြောပါဘူးအခုလို့ဆွဆွဲခံရတာနဲ့ပတ်သက်ပြီးဦးညီညီဘက်ကရှေ့ဆက်လှုပ်ဆောင်မယ်ဆိုရင်တရားပြန်လည်ဆွဲသွားမှာဖြစ်တဲ့အကြောင်းနဲ့တာကိတာမြို့နယ်စက်မှုလက်မှုရက်ွက်ဥက္ကဋ္ဌကဆွဆွဲခံရသူတွေကိုအာမခံပေးခဲ့ပါတယ်ကဘာမှာပါလာပြီးစစ်ဆေးခံရတဲ့ဦးဝင်းထိုက်ကတော့သူမြင်လိုက်ရတဲ့ဖြစ်စဉ်တွေကိုပြောပြပြီးတော့စစ်ဆေးမယ်ဆိုရင်နှစ်ဖက်စလုံးကိုစစ်ဆေးတဲ့အကြောင်းဆိုပါတယ်။ဒါပဲငါညီလည်းမဟုတ်ဘူးငါတငယ်ချင်းတော့မှန်တယ်သူ့ဘက်ကလည်းငါလိုက်မပြောဘူး။သူမဆဲဘူး။အရင်ဆုံးသူမေးကားမောင်းတာဘယ်လိုမောင်းတာလဲလမ်းစီးကမသိဘူးလားသူပြောတယ်။တောတဲ့အချိန်မှာဟိုကဆဲလိုက်တယ်။ဆဲလိုက်တဲ့အချိန်မှာသူပြန်ဆဲတယ်။ငါတို့ကြတော့စစ်တယ်သူတို့ကြတော့ထိတဲ့မတွေ့ရဘူး။အဲ့ဒါကြတော့ဘာလဲ။ငါတို့တရားခံလူတက်လာတော့ထွက်ပြီးခိုးစုလူတိုက်လောက်လာတာမဟုတ်ဘူးသူတို့လည်းဆဲတယ်ငါတို့လည်းဆဲတယ်ထားလိုက်တော့ဒါငါတို့ကြတော့စစ်တယ်သူတို့ကြဘောက်ခုံစစ်တာ